ကဲလ <t> ွယ <t> ်က <t> ူလေးလားဒီပညာစာအုပ်ရဲ့စာမျက်နှာနံပါတ်16ကိုကြည့်ခစ်ဒီနေ့ရတဲ့အချိန်လေးလေးနဲ့ထဲတာနဲ့တပည့်တော်80သွားတော့မယ်ဖေယားလှုပ်ပုံလုံနည်းလေးသိရင်တခြားပုံစံလေးတွေလာတဲ့အခါအရှင်ပြတော်လှုပ်တဲ့ ไกลแต่ผิดทวาไปส่วนดาจีเนบายเปียไอ้เยเนี่ยหนึกก็มณีก็ชะเกะในญาส่วนตะบิดอเบทวาลิตอได้เลยสรปุริตาธรรมากูทวาลิทวาตาชิเรหนาจုံเยเลยไปไอ้ทวาไปเมบ่โนโรสินาเลียหมาก็รมณีตรงก็ပြောเกะดากูเปลี่ยนไปอเน่ชุ่ยตางดิตาบามาရှိတယ်ပုတ်ကိုตองตนาကဖွင့်နေအခါတရေပုတ်ပေါ့လीตองตนาကဖွင့်နေအခါตมนากตะ ဒံပန္နရတို့တမင်ခီတို့ပရိပုံနာတို့တံပုန်တကတို့စတဲ့ပြည်စုံခြင်းအနှဟောတဲ့ပုတ်တွေနဲ့ဖွင့်ခဲ့မြေဆိုရင်အတ္တထိတရေပြည်စုံနေဆိုတာရှိတာပါပဲ။တောင်းနေတဗ္ဗကိဗဒကတ္တာအာဥဒတတိယတနဲ့ဖွင့်ပြကမ္မတရဏကျန်စရာတောင်းနေတဗ္ဗမှာရှိတဲ့ကိပုတ်ကိုတောင်းနာကဖွင့်တဲ့အကအာဥဒကတ္တာနဲ့ဖွင့်ခဲ့မြေဆိုရင်ကတ္တာကိုမဟောဘူးဆိုတဲ့အတိုင်းကံဟောလို့ပြောရပြန်ရောက်လို့နိယတ္ထအာဖြင့် ကံမတရဏဝစနတပြရတယ်ကံအ нэт ကိုဟောတယ်တောင်းနေတဗ္ဗကိဗရကံမအောက်တာဒုတိယန္တနဲ့ဖွင့်ပြကတုတရဏကျန်စေရတဲ့တောင်းဝေတောင်းနေတဗ္ဗမှာရှိတဲ့ကိပုတ်ကိုကံပုတ်ကိုဖွင့်တဲ့အခါကံပုတ်ကလေးတိုးပြီးတော့ဖွင့်တဲ့အခါဒုတိယဝိပစုံးပြီးတော့ကံပုတ်ကလေးထားလိုက်ရင်အရာကိုအောက်တာကံလို့ခေါ်တယ်အောက်တာကံဆိုတဲ့တိုင်ကံကုံမဟောဘူးကံကုံမဟောဘူးဆိုတဲ့တိုင်တသိန့်ကံပြန်တွေးရမှာကကတားကိုဟောတယ်လို့ပြောရရောက်တယ် ဒါကြောင့်ကတုတ္တဒရဏဝဆနထပြုရတယ်။ကိတ်ပုံမှာပါတဲ့ပစ္စည်းကကတ္တာနှဟော။နောက်ဆုံးမိတ်ပြောခဲ့တဲ့ပြောခဲ့တဲ့အရာကတော့တောင်းတေတ္တပကိဗရာကိုရုတ်တက်ကအရဟတတကုနေရအနုဆွီကစသည်ဒုနှင့်ဖွင့်၍မြကမ္မတရဏဂျန်စေရတဲ့တောင်းတေတ္တပမှာရှိတဲ့ကိတ်ပုတ်ကိုတောင်းတနာကဖွင့်တဲ့အခါ ရှိမှာတော့၃ပစ္စည်းရှိမြဲနောက်ကတော့ယုတ်တာလဲပါမြဲတကရဟသကုဏီယအနှုတ်ဆွေးကစားတယ်တခုခုပါမြဲတင့်တော်ခြင်းလျှောက်ပက်ချင်းဆိုတဲ့အဲ့နဲ့ဟောတဲ့ပုတ္တကခုပါလိမြဲတယ်အဲ့ဒီလိုဖွင့်ခဲ့မြဲဆိုရင်တော့အဖွင့်ခံဖြစ်တဲ့တောင်ဒီသဘကိတ်ပုတ်ကိုကမ္မတရဏဝစနထပြုတ်ရပါတယ်တဲ့ဘာကြောင့်လဲဆိုတဲ့အခါကြာတော့ယုတ်တာတကရဟသကုဏီယစားတဲ့အနှုတ်ဆွေးကစားတဲ့အဲ့နဲ့ဒီမှာတတ်တဲ့ပြစ္စည်းဆိုတာတပည့်တော်တို့ကိတ်ခမ်းမလာတဲ့ ကိစ္စပစ္စည်းေမ့လာကိစ္စပစ္စည်းဆိုတော့တပြေတောတပ်ပအနေရနေရတရားရိစဒါရီကဘာဝကံဘီသူတပ်ပနေရထောက်လိုက်တော့သူကဘောကံအနတ်ကိုဟောတာဥပ္ပယဘောကံအနတ်ကိုဟောတာ။ဒါကြောင့်ရဟသကနဲ့ဘောကံအနတ်ခွဲလို့မရဘူး။ရဟသကအနတ်မှာသတ်တယ်ဆိုကြတဲ့အတိုင်တာရဏအနေနဲ့ဘာတာရနာကာမတာရနာကာမတာရနာ ပြီးစီပေါ်ဖျာကံမတရဏဒိုင်းတော့ရဟတတ်ကမဟောဘူးရဟတတ်ကဒိုင်းတော့ကံမတရဏဒါလေးကြီးစိုက်တာပေါ့နော်ပြီးစီတတော်စုတော်တော့မြေဖျာဒီနေ့တော့မှာကတော့သာမျက်နာ19มาလာတဲ့သံဝင်နေတပ်ပအပါကတာဖြစ်တုံကကံမဝါစကပါကတာနှင့်ဘာဝဒရာထဲကနင်းသိ တတိဘာပါဘတ်ထပြေးခါဖွင့်ပြလာမှတ်ပါကံမတာဒဏဘာဝဲ့ပရာဏဘာဝပရာဏညာဘာဝလောဘလို့ဒီတော့ကထည့်လိုက်ခြင်းနေတယ်ဒီလိုอบทนดรพอเด็กตูเนี่ยอยู่ไล่ไปปูบิเสินပြည်တယ်ဒါก็တော့တကယ်ကိုငုတ်ๆငုတ်ๆနှီးရန်เสียတော့ဖရာကြီးကြီးซู้จองအရှင်ပြျားများဒီပြီတော့မြတ်လိလာควင်းยะตีควင်းยะအဲအဲ့ဒီလို့တော့မဟုတ်လို့ก็တော့ lambda toy to နိုင်じゃんနီးနေတော့သိပ်ပြီးတော့နည်းနဲ့ဘာပါချင်းកဲ့ရန်တော့လည်းရတယ်များๆဆားๆတော့ရမှာမဟုတ်ဘူးအစ်မလိဦးနီးကိုစပယ်ရှယ်အတုံးချတဲ့ရင်တော့လည်းရတာပေါ့เนาะအပေါ်ရံဂျောဆိုရင်တော့လည်းအဲ့ဒီပုံစံတည်းအဆင်မပြေဘူးပေါ့နီးစပယ်ရှယ်အတုံးချတဲ့ရင်တော့လည်းပဲအင်းရတော့ရတာခောင်းပါတယ်เนาะရတော့ရတာခောင်းပါတယ်တပည့်တော့နီးနဲ့လည်းတွေ့ပြမယ်အခုဒီနီးရဲ့နဲ့လည်းတွေ့ပြ แก่จิเฮดาวเนตัพอาบากะตะผิดตรงกะជីไลเฮอุทเธตันอากิสันติติตรุเปนะอุทธิติตัพพะตันอุทธิติตัพพะตันอากิสันติเรเฮกิงคาอพื้นเลเปียเนาะไปๆๆๆนี่แต่เนมาป่าละอุทเธตันหรอล่ะหรอล่ะหรอล่ะเออโหดนี่อ่ะเนหัวป่ะดามะล่ะ เออวินีป่ะล่ะอะล่ะเลยั่วให้ซะบ่ดิอุเทศนอากิสสันธิป่ะเลยอ้ายคลีไปกวบพี่แล้วยั่วให้ซะบ่ก็ตุเลอ๋อตุเลโหนินป่ะล่ะหม่องล่ะอ๋อลือหว่านินป่ะล่ะเลยาบ่ได้ตะคู้ๆยั่วเลยยาได้ยาไปอะละอะละซุยยาบ่พี่อะละซุยยาบ่อะละซุยยาน้าตะคักแล้วยั่วเลยบ่กะตะรีเมตะดะโร တတတိမေတတရီမေပါရာဇိကဒံမာဥဒိသန်အာကိသန်တိအီပါရာဇိကလေးပါးတို့ဒီကဲထားလိုက်တော့နော်ဥဒိသန်ဘော်မြဘော်သားမလားမသိဘူးဥဒိသန်ဘော်မြဘော်သားဘယ်လိုမသိဘူးနော်ကဲပေါ်ကျင်လက်ပေါ်ပြတော့ဟာထူးတော့ပါဘူးအကျဉ်းအပြင်ရွတ်ဆိုအပ်သည့်အဖြစ်တို့အာကိသန်တိရောက်ကုန်အီလို့တပိတော့တို့ဟိုမှာအဲ့နဲ့မပေးခဲ့လားပေးခဲ့လားပေးခဲ့ အဲ့ဒီဥဒ္ဓိတံရင်အဖွင့်ပြန်ဥဒ္ဓိတအာကိစ္ဆန်တိဟူသည်ဥဒ္ဓိတအာကိစ္ဆန်တိဟူသည်ကာဒီဝါဖြင့်ယုဇုအသည်ဖြစ်သူရှေ့မှာသရုပေနာလေးဆိုရင်အဲ့လိုထည့်လိုက်ပေါ့သရုပေနာဒီဝါဖြင့်ဥဒ္ဓိတိတပ်ဖသံယုဇုအသည်ဖြစ်သူအာကိစ္ဆန်ညောက်ကုန်ဤအာကိစ္ဆန်တိကိုအာကိစ္ဆန်တိဖွင့်နေဟိထူလိုက်လူပါပါမထူမဖော်နေပေါ့ဥဒ္ဓိတံကိုဘယ်လိုဖွင့်လဲသရုပေနာဥဒ္ဓိတိတပ်ဖသံသရုပေနာကတော့ဒါ ငယ်ရွေဖွင့်ပြဘာဝထာသူ့ကိုခဏဖဲထားလိုက်အောင်တော့ဒီလိုတို့တင်မယ့်ထဲမှာပါလို့ထားဩဓိတန်ကိုဘယ်လိုဝင်လဲဟိဩဓိတိတပ်ပတန်ဒါတ้ายဖွင့်ပေါ်ဗျာတူရွေးနာဆက်တွယ်ဖွင့်ပေါ်ဗျာအားဒါကြောင့်တူရွေးနာဘိတ်ဖဲလိုက်တော့ဗျာဩဓိတန်ကိုဩဓိတိတပ်ပတန်ဒါလေးပဲခူးဆိုင်ထားဩဓိတန်อืมပြည်စိမတင်ချောင်းတော့ဟဲ့ဩဓိတန်ပြည်စိမတင်ချောင်းတော့ပြည်စိမတင်ချောင်းဟာ ပပစ္စည်းမဟုတ်ဘူး။အယူပစ္စည်းတို့တပ်ပစ္စည်းတို့ဘာလို့ညာတို့တပစ္စည်းတို့ဆိုနေအောင်မဲတို့ထင်ရှားတာ။ဒါကိုပဲပစ္စည်းမထင်ရှားတော့အနယ်လည်းပဲမထင်ရှားဘူးလို့တို့လည်းပြောရတော့မှာပေါ့လေ။ဒါနီးရင်နောက်ကိုလိုက်ပြီးတွေးတော့ပြောတာနော်။နီးရင်နောက်ကိုတွေးပြီးတော့လိုက်ပြီးပြောတာ။နောက်ကြမှာနီးနဲ့ပြန်ပြီးနောက်တစ်ဆင့်ချင့်ကပ်ပြီးမယ်နော်။ကုသတော်ဆယ်တွေးပြီးတော့နီးရင်ဆရာတော်ပြာကြီးကိုဂရုကရဝထားပြီးတော့ကြီးညူလိုက်ကြအောင်လို့။ကုသတို့တယ်နော်။ အရှင်ပြားတို့ကလည်းကုသတုတော့စာသင်ယူတပည့်တော်ကလည်းကုသတုတော့စာပြသင်ကြားပြတာပူချကောင်းမလားကောင်းပါတယ်ကောင်းတယ်နော်ဒီเสียရသမောက်ကွာတဲ့စာချတာတဲ့ဘလူကြီးလေးလည်းငေါက်တဲ့အတိုင်းပဲအောက်ကအောက်ကတပည့်တော်တောက်တော့မောင်နေရလေဒီမကြီးစန်းကြီးစန်းလို့အဖေးစာချတာကောင်းတယ်မို့လားဆိုမကောင်းဘူးလေဟာဘာလို့မကောင်းတာအောင်ဆိုအဖုံးကြီးစာချတာငေါက်တဲ့အတိုင်းပဲဟာလွယ်ဟွာဒီထဲတော့ဘာလို့ပါအောင်နော်ဒီထဲတော့ဘာလို့ပါအောင် ပေါ်인사ကြတာငေါ့နေတဲ့အတိုင်းပဲတဲ့ဒီလိုတော့မလာတော့ပါဘူး။အဲလိုဆိုရင်တော့ကုသမှုတူတဲ့အပြင်အကုသမှုတော့မပါဗျာ။တပည့်တော်တို့ကဒါကုသိုလ်လုပ်ငန်းခွင်လုပ်နေတာဖြစ်တဲ့အတွက်ကြောင့်ကုသိုလ်နှလုံးသားလေးယောနိသောမနတိကာရနှလုံးသားလေးနဲ့အရှင်ပြားတို့ကလည်းသင်ယူတပည့်တော်ကလည်းယောနိသောမနတိကာရစိုက်တဲ့ကလေးနဲ့တပည့်တော်ကလည်းအရှင်ပြားတို့ကိုပြန်ပြီးပို့ချပြောစရာကောင်းတဲ့စာဝါလေးကုသိုလ်တူးတဲ့စာဝါလေး တဏ္ဍာရ်လုံးကနေပြီးတော့တပည့်တော်ကိုကြည်နေကြတဲ့တပည့်လေးတွေလည်းပါတယ်ညီတော်မောင်တွေပါတယ်နောင်တော်ကြီးတွေပါတယ်ဟောသူတို့လည်းပဲကြည်ပြီးကုသတူအလုံးကုဒိုတို့တူနဲ့တို့မေတ္တာအပြန်လှန်လေးနဲ့ဒီနှစ်တစ်နှစ်လုံးသွားမယ်ဟုတ်ဥဒေတံကိုဥဒိတိတပ္ပတံပြစီမထင်ရှားဘူးဗျ မထင်းရှားပါပဲလို့အေပေါ်လေးအာပေါ်ပေါ်တော့သူ့ကိုထည့်ပြအောင်ပါဆိုတော့ဒီလိုတော့ကတော့နည်းနည်းတော့ပြောကြအောင်ပါပေါ့အေအေရဲ့ရောက်လာတယ်ထင်တယ်အုတ်ဒေတမှာအေလေးပြားရောက်ထာလဲဟာဣဒါမှမဟုတ်ဣဣတို့မဟုတ်ဣကရောက်ပါပွားဖ ያ နော်ဣကရောက်တယ်ဆိုတော့ဒိတာတဲ့ပေါဗျာဣကရောက်တယ်ဆိုရင်တော့ ဒီဒီဒီထောက်ပါဘူးဒီတိဒီတတဲ့တွေပါလေအဲ့လိုရှင်းမှာပေါ့ရှင်းဟုတ်ရင်ရှင်းဟုတ်မယ်မရှင်းမဟုတ်ဘူးပေါ့အီလဲဖြစ်နိုင်တယ်အီလဲဖြစ်နိုင်တယ်ဘာဖြစ်တော့တယ်အေဒီအီကလည်းပြောင်းနိုင်သလိုအေကအီကလည်းပြောင်းနိုင်တယ်ဥပမာပြောတာလीအဲ့တော့တပည့်တို့မှာဒီတတဲ့လို့မှာမရှိဘဲနဲ့ဟုတ်ပြီဒါကြောင့်အီကလာတာတော့မဖြစ်နိုင်တော့ဘူးဒါဆိုအီလို့ထားလိုက်တော့အီကလာတာအီကလာတာကော နှစ်မျိုးရှိတယ်ဒီတာတယ်ရှိတယ်ဒီသီတယ်ရှိတယ်နှစ်မျိုးရှိတယ်ဒီတာတဲ့ဆိုရင်ကိုတို့ဒိဋ္ဌိပတ္တိပ္ပတ္တိဘာညာကိုကတွေ့တယ်မလားဘာလို့တို့မြင်နေရိုးရိုးတာပြောကိုနားလဲတို့ราပြော हूं စာတမ်းပြေးတာမဆန်လေရတယ်အဲ့လိုဆရာသမားပြောလေတို့ကကြိုက်တယ်ပဲဘာလို့လဲတို့ကစာမမရတော့တာအဲ့လိုပြောလေကြိုက်ဆုံးပဲတဲ့အဲကျန်တာငေါ့ထားတာမကြိုက်တာလေအဲ့ဒါတော့ဆရာသမားကိုကြိုက်ဆုံးပဲတဲ့ バルレスอาเมยอะดิตัตแดဆိုရင်တော့ကြည်ချင်းပေါ်ဗျာကဲအခုဒီမှာဥဒေတာကကြည်တာ ਨੇ စိုင်းလာစိုင်းပါဗျာယွတ်တာ ਨੇ စိုင်းတာဟုတ်လားဟေ့ဒါကြောင့်ဒီတမဟုတ်တော့ဘူးဗာတဲ့ဒီတီတဲ့ဒါဆိုရင်ဒီတလုံမြင်ရတဲ့နှစ်မျိုးဖြစ်နိုင်တယ်ဒီတီတဲ့လည်းဖြစ်နိုင်တယ်ဒီတတဲ့လည်းဖြစ်နိုင်တယ်အေးအားလုံးအခုမက်စ်ကလေးတွေအကုန်တတ်ထားကြတာတတ်တဲ့ရဲ့ရောက်နေကောင်းတယ်ကောင်းတယ်နောက်လက်လက်ဒီဘာတွေလေချာဆေးခဲ့နော်ဒုတိယလှိုင်းနေနဲ့ဝင်လာပြီလေဟုတ်လားဟေ့ ေနှောက်နေပါဒီမဖို့နေဟာအကုန်နှပိတ်ထားခုနနှပိတ်ထားဟာကြမာကြီးနေညင်ညွတ်အောင်တပိတော်တို့လဲလောက်ကန်ဆောင်ရဲရမြဲလေပြည့်တနာတစုံနေရာဖြစ်လို့မဖြစ်ဘူးအဲ့တော့တေရှာစပရှယ်လက်ဆေးခက်ကိုယ်စီယာဆေးခက်တယ်ဆိုရင်လဲဆေးပေါ်ဖျားဒီရောက်မှာဆေးတယ်ဆိုလဲဒီအောင်မှာဆေးပေါ်ဖျားတေရှာဆေးဟာကြောင်းနေအောင်ဆေးလက်ကောက်ဝတ်ပါအောင်မယ်တူတူကြမာကြီးညွှန်ကြားချက်နေအညီဆေးဟာမတ်စလေစပရှယ်တက်ဟာ ဒီကြောင့်ငါနေနေချင်းတော့သူ့နဲ့သူ6ပေกว่าဆိုတော့တော့ဘလို့မှမဖြစ်နိုင်တော့လို့လား။ကြမကြီးလေခ ύ စက်ဟ။အခုတော့အကုန်လုံး mask ခလေးတွေတက်ထားတယ်။အဲမမှုပါလေ။အသက်ရှူမကြက်တဲ့ mask ခလေးကို့ပါတော့ base mask တဲ့ရင်ငါအသက်ရှူမကြက်ဘူးလေ။ပညာလေးနဲ့ချင့်ချိန်ပြီးတော့ဘယ်ဟုတ်လို့လို့ပညာနဲ့စဉ်းစားပြီးလို့ပညာနဲ့စဉ်းစားပြီးလို့ဟာရှိတယ်အသက်ရှူမကြက်တဲ့ mask ခလေးတွေရှိတယ်။ ကိုနဲ့ဘယ်ဟာအသက်ရှူမကြက်လဲကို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 သိတယ်အာဒါနည်းနည်းကြောင်ပြောင်ပြီးတုံးကြည့်ဈေးမကြည့်ပါဘူးမတ်တက်ခုမှဈေးမကြည့်ဘူးအေးဟုတ်ပြီဟဲ့ဆက်သွားမယ်ဟဲ့ဓိတိထက်လို့အရှင်ပြတော်ဒီပြတော်တည်သွားပြီဥပ္ပဝဓိတိထက်တယ်ဟိပစ္စည်းပြောင်းနေတယ်ဟိပစ္စည်းဘာပစ္စည်းလဲဒီပြတော်မသိဘူးပစ္စည်းပြောင်းရင်ကြိတ်မှာဘာပစ္စည်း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 တည်းလေဟဲ့တဘာတွေပြောမယ်ဟဲ့နောင်တော်ကြီး วิสีเปี่ยวเยบาปิสีดิแลนองต่อจี้เปียวมาล่ะเปียวล่ะอาปิสีอาปิสีนาปิสีนาปิสีคาปิสีคาปิสีราปิสีกุยปิสีหุบบีอีตันฑุตุสิล่ะเฮ้จริงๆนะครับถ้าซุบ่หมอดอคาปิสีหมอดอเนาะอีตะติยอทุติยอตุติยอ โอจีดะสอดาตงจีลาเหมีจีบาบาริบาริမဟုတ်တော့ပြီစီရရာပြီစီမဟုတ်တော့ဘူးနော်ဘာနဲ့ဘာပဲကြမ်းနေခဲ့အာနဲ့နမသေးချာနှစ်ခုလုံးဖြေခဲ့ဗျာအပီစီတို့မဟုတ်နပီစီမသေးချာရေနော်အာလည်းဖြေနိုင်တယ်နာလည်းဖြေနိုင်တယ် ဒီဒီမှာရှိတဲ့ဒီကအေယုန်တီရောက်တယ်အရှင်ပြားကလည်းဟုန်တီရောက်တော့나지ပစီလို့လှုပ်လိုက်ပါလားလာလို့အဲ့လိုမြင်မဲ့လို့ရှိလားအာရှိတယ်ချင်လဲအဲ့လိုမြင်မဲ့လို့ရှိလားအဲ့လိုမြင်မဲ့လို့ရှိလားဟောငင်းသွားပြီနော်အဲ့လိုမြင်မဲ့လို့ရှိလားရှိူလားအမလေးရဒီထဲမှာတာမလီကျော်လေးပါတော့ဗျာ အီအီဥဥဒီနောက်မှာကာရိုက်ရှိသည်ဖြစ်စီမရှိသည်ဖြစ်စီနာအနုပံရှိသည်ဖြစ်စီမရှိသည်ဖြစ်စီအေဟုသည်ဩဟုသည်ရောက်နိုင်တယ်မှတ်တယ်နော်အဆိုတဲ့ကောင်လေးတက်ရောက်ပဲနောက်မှာဟုသည်ရှိမှာဘယ်ဘွားရောက်နိုင်လဲအာဟုသည်ရောက်နိုင်တယ်ဒါဆိုရင်တပည့်တို့ဒီမှာအရိအနဲ့နဘဘဘဘမအာတာချက်အာနေချက်ဘသူနိုင်တယ်လို့ပြောလို့ ไม่ได้หูเนาะไม่ได้หู2คู่ลงขึ้นไหนเลยตัตถะชูร่องยา2คู่ลงขึ้นไหนเลยบ่เนเนจอบี้รอดิเซนบอกเลยอัตถะชูร่องยาก็รออะลานาลาตะบี้รอรอไม่ติดอยู่อะห่ารอตราตะคู่มันลาหมาลาดูสิ้นซาส่งเพช็ดในคามาอาชินพยามะด้วยเปเรนเปเนช่องเป้ถ่าเลยเมชยาบาเปเรนบาเปเรนตะราเปเรนตะราเปเรนตัตถะเปเรนเนี่ยอัตถะเปเรน တရပေရန <ELL> ်ရကတော့အာလဲဖြစ်နေတယ်နာလဲဖြစ်နေတာပဲဗျာနော်အထာပေရန်ရကတော့ဘာလဲဆိုတာတပိတော့မသိဘူးဘသူပြောပြမှသိမှလဲကင်ခါထားတာဆရာတော်ဖျာကြီးဖွင့်ပြမှတပိတော့သိမှကဲသူ့ရဲ့ဖွင့်လေးကြည့်လေရအောင်လောလောဆယ်အာသာနာတာကဲစာမျိုးပဲဖြစ်ရင်ကိုယ့်လူလုပ်မနေနဲ့အာရောနာရောနှစ်မျိုးလုံးဖြီးခဲဟုတ်လားမလျှော့ဘူးကိုတို့တို့အမှတ်မလျှော့ဘူးကိုတို့တို့စာဖြင်းနီးဟာစာဖြင်းနီးစာပေမာတော့ อ่ตะตะเลဖြစ်နေနေနะตะตะเลဖြစ်ချင်းဖြစ်နေပါပဲบาเล่ဆိုတာนอกกับอภิเนอัฏฐาชูร่องก็ตะบี้โหล่ลั้นจียินတော့โบลาเลยแมะเอซาเมยบวยဖြีတဲ့ชูร่องก็ကိုယ်หลูเลုတ်มานี่แหละเราစဉ်းစားကြည်မရဘူးကိုယ်หลูอပิစီโดมูนาปิစီ2မျိုးดาซောထဲလိုက်တော့ဒီနေရာလေးเอတကုတော့ရှိတော့ဘောจုံလိုပြောလိုက်ပဲဟောတာကဘာวะဘောကိုဟောနေတယ်တဲ့အဲ့လိုဆိုတော့အမလုံးနေအကများတွားဖြစ်ကတားဟောကတားဟောများတယ်ဟုတ်လားအဲ့လိုကလည်းရှိတည်တော့ นาบิสีลุลุไล่ปออืออะระอัฏฐะชุรองก็ជីเดซออะระပြောดาဟုတ်ล่ะอัฏฐะชุรองก็ជីเดซออဲလိုပြောดาเกอุฏฐีตังก็อุฏฐิติตัพพะตันလို့ဖွင့်ไล่တဲ့ခါအာဒုံမို့นาជីပိစီဥပ္ပပဒိတိကတော့မပြောင်းဘူးဟိုနောက်မှာလဲဥပ္ပပဒိတိပဲဒိတိတက်ပဲဒီအာကုန်လာတော့ယထာကမမိကာတော့တော့အာระခဏထားအာระเนี่ยတပြေတုန်းเนี่ยမဆိုင်သေးဘူးမဆိုင်ဘူးမဆိုင်သေးဘူးမဆိုင်ဘူး အဘိစီနာကြီးပစ္စည်းကိုဖွင့်တဲ့အခါတံနေတပ်ဘအပါကတာဖြစ်ုံကကံမအပါကတာဆိုတာတပြုလို့အဘိစီနာပိစီနှစ်မျိုးဆိုတော့ပစ္စည်းပြောင်းနေတယ်ဘာပစ္စည်းလဲလို့တပြုလို့မထင်ရှားဘူးပစ္စည်းမထင်ရှားလို့အ нэт လည်းမထင်ရှားဘူးအဲ့မထင်ရှားတာကိုတရားမထင်ရှားတာအ нэт မထင်ရှားတာကိုအဲ့ဒါဘာပြောတာလဲအပါကတာတံနေတပ်ဘအပါကတာဖြစ်ုံကကံမဝါစကပါကတာနဲ့နေခိကြည့်အောင်ခိ ဩတိတ္တဘဆိုတော့ကြည်လိုက်စမ်းဟေးတ္တဘဆိုတော့ပစ္စည်းရောတရားရောမထင်ရှားဘူးလားထင်ရှားပါဗျာတရားထင်ရှားတယ်လို့အနဲ့လည်းပဲဘာဝကံပေတုတ္တဘနိယာဟုတ်လားအမတ်အနဲ့လည်းပဲထင်ရှားတရားလည်းထင်ရှားအနဲ့လည်းထင်ရှားတဲ့တ္တဘပစ္စည်းလေး ਨੇ ဖွင့်လိုက်တာโอ้ဖျားရူတ္တဘလိလာဣဟာဣဣလေးတောင်လာလိုက်သေးလားဣေပေါ့ဖျားဟင်းဒါသို့ရိုးပေါက်တာပြီလေ ဩဒီတံမှာတတ်ထားသောအတုမုနတိဘယ်နဲ့ဟောကမ္မတာရနာအဲ့တော့ကိုဟောတာပေါ့ကံအဲ့တော့ကိုဟောတာပေါ့ခင်ဗျာဒါပြောတာဒါပြောတာကိပ္ပစီအဲ့တော့ကိုဖပြတော့ကြောင်းဟောဒီတံကိုပါတာနာဝစန္ဒတာပြုကမ္မတာနာဝစန္ဒတာပြုဟင်းဒါပြောတာ ตาပြောတာကမတရဏဘဆန္ဒတာပြုအဲဒီလူဖွင့်ပ şey <Yes> hm. ြီတော့ရက်ထားလာဆိုတော့ကိုယ်လူကမရက်ဘူးတဲ့ဥทธิတိတပ်ပါရဲ့နောက်မှာတာဝင်းမူလေးတကုတ်ป๋าမหลาวล่ะဟဲ့ပါပါอืมတာဝင်းမူလေးป๋าတော့ဒါหาตะปิสิขึ้นနိုင်တယ်လို့ล้อๆเซခณะเลทาบ่เอ๊ะนี่ตาวင်းမူเนี่ยน่ะตะปิสิบ่ခณะเนาะခณะเนาะ ဒပ္ပစီဆိုရင်တပိတော့တို့ကိတ်ပစ္စည်းဖြစ်မလားတခြားပစ္စည်းဖြစ်မလားကိတ်ပစ္စည်းကိတ်ပစ္စည်းကိတ်ပစ္စည်းမှန်ရင်ညမျိုးပြောလို့ရရတယ်နော်ကိတ်ပစ္စည်းမှန်ရင်ပစ္စည်းຫນောင်တတ်ထာလားဓာတ်ຫນောင်တတ်ထာလားညမျိုးပြောလို့ရတယ်လို့ပြောလို့နောက်တမျိုးထပ်မိမယ်ကိတ်ပစ္စည်းမှန်ရင်ပုံຫນောင်မှာတတ်ထာလားဓာတ်ຫນောင်မှာတတ်ထာလား ဟုတ်ကြတော့ဒီတဝင်းမူကဓာတ်နောက်မှရောက်နေတာလားပစ္စည်းနောက်မှရောက်နေတာလားပစ္စည်းနောက်မှာနောက်တစ်ခေါက်မေးမယ်ဓာတ်နောက်မှရောက်နေတာလားဥဒိသิတัพ္ပဆိုတဲ့ပုတ်ကြီးတစ်ပုတ်လုံးနောက်မှရောက်နေတာလားပုတ်ကြီးတစ်ပုတ်လုံးရှင်းရှင်းလားဒါဆိုကိတ်မာလာတော့ဘာတော့မဟုတ်တော့တပစ္စည်းမဟုတ်တော့ဘူးဟာလို့ပုတ်နောက်မှပစ္စည်းရောက်တယ်ဆိုကြဲခအတိုင်း ကြိလဒရိလာဟဲ့ဒါဆိုဒရိမှလာတော့တာဝင်းမူပါတဲ့ပစ္စည်းပေါ့ရှင်းရွှင်ရလားဒါဒရိမှပါတော့တာဝင်းမူတာဝင်းမူပါတဲ့ပစ္စည်းပေါ့ဗျာဒရိမှတာဝင်းမူလို့တပစ္စည်းရှိတာလားအာလေးနဲ့ကက်ပြီးတော့တာလို့ရှိတာလားအာလေးနဲ့ကက်ပြီးတော့လေးခြေအောင်လေဘယ်လိုလဲရှိတာလဲဟဲ့အာလေးနဲ့ကက်ပြီးတော့တာလို့ရှိတာဟုတ်ဗျာဒါဆိုဒါသည် ดาวี้หมูปิสีมุ๊กတော့ကိုตาปิสีဖြစ်ตาပြီဟုတ်သလားလို့အထာရှူတောင်းကတပီတော့ဆက်ပြီမတွေးရမှာလားတွေးရမှာလားတွေးရမှာပါဘုရားအထာရှူတောင်းကတွေးရမှာဗောဘုရားအထာရှူတောင်းကတွေးရမှာဗောဟုတ်သလားလို့ကဲတပီတော့အထာရှူတောင်းဆိုတော့ဗျာကိုရိုးရိုးရတာတဲ့အနောက်ပြင်စောစောစဉ်းစားကြီးစမ်းပါခဲ့ဒီဟာရိနဲ့မတွေးဘဲနဲ့တပီတော့စောစောတော့ငါအဲ့ဒါကြောင့်အနောက်ကလေးပรมအောင်ဆုံးပေးပြလိုက်တယ်လေဥဒေသန်ယုစုအသည်ဤအဖြစ်တို့ ငါတောက်လျှောက်လူတွေအကုန်လုံးအကုန်လုံးရတယ်ကိုတို့တို့အားလုံးရတယ်မရမရချင်းမရကိုရမာတွေပဲမရဘုပဲသူတို့ဝီနီးမတင်ရလို့လေဝီနီးမတင်လို့တခြားနေရသူတို့တွေးတောင်းတွေးဘူးအောင်มาပါတခြားနေတွေးဘူးသူတို့လည်းရအောင်มาပါဟိုတာမဏေလုံးတဲ့ပူရမာလိတွေကတော့ရအောင်มาပေါ့အဖြစ်ဆိုတဲ့အဓိပ္ပာယ်လေပါဘူးလားဟဟောဒါဆိုအထာရှုတော်ကလဲပါတော့မိုက်ပြီပေါ့တာပစ္စည်းကနရတတတာဘာဝေတုအထာရှုတော်လေးကမိုက်တော့ देजा တော့ပြီဗျာဟဟာပုံတော်မှာတာဝင်းမူလေး ਨੇ အဲ့လိုလေးကြောင်းရယ်တာဝင်းမူပြည့်စည်မဟုတ်ဘာပြည့်စည်လို့တာမှတ်တာဝင်းမူဘာပြည့်လို့လဲဒရိတ်မှာဘာပြည့်စည်ဆိုတာမရှိတာဝင်းမူမရှိဘာပြည့်စည်တာရှိတာဝင်းမူရှိဒါဆိုဖုံးကြီးကလည်းအန်ကြီးနဲ့ဘာကြောင့်ရောက်နေတာလဲဟုတ်လားအာကိစန္ဒီကြောင်းပေါ့ဗျာဒါကြောင့်လဲအာကိစန္ဒီအာကိစန္ဒီရောက်ကုန်ဤဘာတို့ရောက်ကုန်ဤလဲ ကျုဆူအပ်ဒီအဖြစ်တို့ရောက်ဆုံရောက်ကုန်အ í ဆိုတော့ तू ကအာဂိစန်ဒီအိမ်နေရတာလေဩဒီဒီတပ္ပဒံဘသူအိမ်နေရတာလေအာဂိစန်ဒီအာဂိစန်ဒီအိမ်မှာ तू ကသွားကက်နေရင်ဘသူစကားနာထောင်အာဂိစန်ဒီကအာဂိစန်ဒီစကားနာထောင်ပေါ်ဗျာအာဂိစန်ဒီနဲ့ဆက်ဆက်လိုက်တဲ့အခါ तू ကကံပုတ်ဖြစ်တဲ့အတွက်ကြောင့်အောက်တာကံပုတ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုကံနေနဲ့ဒုတိယဝိပက်ကလေးတက်ပြီးတော့တာခွင်းခြေကက်လိုက်တော့တန်လို့ဖြစ်နေတာပေါ်ဗျာတပစ္စည်းမဟုတ်ဘူးဗျာ ဒါကြဥတီတိတက်ပါပုတ်ဒါပေစီးလေး ਨੇ အဲ့ဒီလိုလေးဖွင့်လိုက်ပြီလာပါဟေးတောင်းနေတော့အပါကတာဖြစ်ုံကကံမဝါဇကပါကတာနဲ့တက်ဖ်ဘာဝဒရာထဲကနင်းသေးဆိုတာตาကိုပြောတာအဲ့ဒီตาဒီဘာဝအဲ့မှာဟောတာဟုတ်ဗျာဘာဝဓာတ်ရိုက်လဲဖြစ်နိုင်နေသူ့ရဲ့သူ့နယ်သူ့နယ်မှာတက်တော့ပစ္စည်းတစ်ခုခုလဲပဲဖြစ်နိုင်နေအဲ့ဒီလိုများဖွင့်ခဲ့မယ်ဆိုလို့ရှိရင်တဲ့ သေးกาနင်းသိဒိဋ္ဌိဘာဝနှတ်တာပြေးกาဖွင့်ပြလာနောက်ကလာပြီဟေးမှတ်ပါကံမတ္တရဏရှင်းပုဂ္ဂိုလ်ဘာတရဏဝစနထပြုဥဒိทธิတ္တဘကိုကမ္မတရဏဝစနထပြုတဲ့ဘာဝပဓာနာတဲ့ဥဒိတ္တကိုအရာကောက်တဲ့အခါဘာဝအထိဆက်အောင်အရာကောက်ရတယ်တဲ့လောလောဆယ်အရှင်များတို့မသိရသေးတဲ့အဲဒါကြောင့်ဘာဝရဲ့အနက်က၅မျိုးရှိတယ်ဇက်ကိုကရိယာဒရဏဘာလိုက် သတ္တဂုံဝိယာတဏံအဲ့ဒီငါးမျိုးလေးကတမျိုးမျိုးကိုဟောတယ်အင်ဂိုရောတော့အဲ့လားလေအဲ့လောက်ကြီးသိကြအောင်လို့အဖြစ်လို့နောက်ဆုံးမေးဆုံးပြီးတော့ဘာသာပြန်လိုက်တယ်လို့လောလောဆယ်အမှတ်ထားပု္ပ္ပာဏမဲလေးကြတော့ဒီကအဲ့ဒါ填ပေးမယ်သတ္တဂုံကရိယာသရဏံကပု္ပ္ပာဏမဲလေးသရဝိဇ္ဇုခန်းကြမှာ填ပေးမယ်အခုလောလောဆယ်ဒီလောက်အမှတ်ထားကဲတတိယတော့အာဘောတန်နာဖော်တဲ့အခါကြတော့အဲ့ဒီကောင်ကတိတ်မကောင်းဘူးဆိုရင်နောက်တမျိုးလေးကျင်လိုက်အောင်ဘာဝဲဗဒါနာကိုဒီလိုလေးကျန်လို့ရတယ် ဘာဝလောဘဘာวะဗရဏာရတဲ့နေရာမှာဘာကြံလို့ရဘာဝလောဘဘာဝအနက်ကိုအရောက်ကောက်တယ်ဆိုလို့ဆိုတဲ့ဘာဝဗရဏာနေရာမှာဘာဝလောဘလဲကြံလို့ရပါတယ်ဘာဝလောဘဆိုတာအုတ်ဒီတရဲ့မူရင်းအုတ်ဒီတရဲ့ပုံတော်မှာဘာဝသရာအခြေကြံရတယ်တဲ့ဘာဝသရာလေးကြီးနေတယ်တဲ့ဒါဆိုအဘဒံနာဖော်လို့ကောင်းသွားပြီဗောချုပ်ပြီးပုံဒိဗယ်ကိုဖျက်သောချက်ဘာဝထသံတနာလို့အဘဒံနာဖော်လို့ကောင်းသွားပြီဗောကြည့်ဒါဆိုရင် သာကတပိတော့တို့ဘာနဲ့ချင်ကတာလဲနိယံနဲ့ချတာဘာနဲ့ချင်ကတာလဲနိယံဆောရခဲရနိယံနဲ့ချင်ကတာအဖွင့်ကံပုတ်ကိုကမ္မတရဏဝစနထပြုတ်မယ်သူ့ရဲ့နောက်မှာဘာဒရာကျေးဘဝဒရာကျေးဟုတ်ပြီတပိတော့တို့နီလေးနဲ့နည်းချင်ကကြည့်အောင်ဟောဒါဆိုလို့ရှိရင်တပိတော့တို့ဥဒေတာမှာရှိတယ်အပိစီဒုံမုနပိစီတိကံဟောဆိုရတဲ့ အာပိစီဒီကံဟောတော်တော်ရှားပါတယ်ဗျာတော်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 ဂူရှားပါတယ်ဗျာမတွေ့ရမတွေ့တော့ရှားပါတယ်ဗျာကတားဟောတွေများပါတယ်အာပိစီကလေတခါတည်းဟောဘီရောဗါရောမေးဖို့အတွက်ကတိကတကလားတဲ့ဟာမျိုးလောက်ကလွဲရင်မရှိဘူးဗျာဒါကြောင့်အဖြုတ်လိုက်တော့ရပြီဗောဘာပိစီကျန်လိုက်မလဲနာကြည့်ပိစီအထပေရန်ယဟောကိုလက်မှတ်ခံလို့ဗောရှင်းလားနလိုလှုပ်လိုက်ပြီဟေးဒါဆိုဥပ္ပဘဒိတိဓာတ်နာကြည့်ပိစီလို့လှုပ်လိုက်ပြီနော် အဲ့ဒီ나지ပစ္စည်းကို바ပစ္စည်းနဲ့ပြောင်းဖွင့်တယ်တပ်ပပစ္စည်းနဲ့ပြောင်းဖွင့်တယ်ပြေလားပြေလား나지ပစ္စည်းကိုဘာနဲ့ပြောင်းနိယံနဲ့လားတပိတို့တို့နီးနဲ့ချင်းကပ်မလားကိုနီးကိုဟံနဲ့ကိုချင်းကပ်ချိအောင်မယ်နော်ဒါဆိုရင်အဲကိတ်ပစ္စည်းကိုတရာလုံးလုံးပြောင်းဖွင့်တဲ့အတွက်ကြောင့်ဒုတိယပစ္စည်းထအတောင်တနာအပိတနာထအတောင်တနာ ဟုတ်ပြီလားပြီးတော့ဂျာမတောင်နေတက်ပါမရှိရာပြတသီတာလောဘတမတ်ကြံတောင်နေတက်ပါမှာမရှိတဲ့ပုံကောတန်ထနာကအရှိထားပြတော့တက်ပါရင်းတော့မှာตาလို့မလာလာလာဟုတ်ပါဘူးအဲ့လိုလာခဲ့မယ်ဆိုလို့ရှိရင်တသီတာတရေလဲဖြစ်နိုင်တယ်ဟုတ်လားအခုကျတော့ဥဒိတာဆိုတော့တဲ့ရေမဟုတ်ဘူးလေဒါဆိုတရေကိုကြွလိုက်တော့ နောက်တစ်ခါဘာလဲဟဲ့လောဘယိုးយို့ကြည်တာလဲဖြစ်နိုင်တယ်နောက်တစ်ခါဘာလဲဟဲ့လောဘတမတ်ကြံလောဘတမတ်လဲဖြစ်နိုင်တယ်လောဘကိုတပီတော်ကနှလုံးထက်ထားတယ်လို့ယူပြီးတော့တပီတော်စာသင်ထားတယ်လေအာဝဒန္တနာတော့ကလေဒါကြောင့်မလို့ဒါယူးယူးလောဘပေါ်ဗျာဟုတ်လားယူးယူးလောဘတိတိလဲမဟုတ်တော့ဘူးတမတ်လဲမဟုတ်ဟုတ်တမတ်မှာမဟုတ်လားနှစ်ပုံမှာနှစ်ပုံစက်တာမှာမဟုတ်တာ और इदा ปုတ်นามมาปิสิมามาเหมือนตาตริเบยออกมาละจากบาเจียนอะเลยยูโยลောบะนะจากไอ้อุฐีตนามมาตาสุรောตาสุรောบาวะเยโกเสเลยม่อล่ะบาวะตราจีနေเดလို့ตะโหล่เปล่าตายูโยลောบะตาก็တော့ตะบิเรารู้นี้เนี่ยชิ้นกัดตาเนเนเลิรอคัดเดไอ้หลูเนเนคัดมาติหลู่กูเวนิยันเสียรอพยาธิย์ปล่อยไหลตออะรารอရှင်းน่ะบ่เปียนิยันลิยะทายปูปี้โอเคตัอรอบ่เปียนิยันเล่กูอ่ะยะนิสนิทคลีนเนี่ยเล่ชิ้นกัดตะสรอ๋อณမျိုးလုံးยะเล่หลูก็တော့ မေးတော့ဘူးဘယ်တော့မှမေးတော့ခဲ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 နောင်တော်လေးဟေ့ရလာဟေ့ဩဒေတံယုသုအတ္တိအဖြစ်တော့ဘယ်လိုတွေလဲအီမေပါရာတိကထာမာဆိုတော့ဘဝုတ်တွေဗျာနော်ဩဒေတဝိจุဆိုရင်ဘဝုတ်နဲ့ချက်မှာဗျာနောင်တော်ကြီးနောင်တော်လေးလို့ဟေ့ဩဒီနီတဘာသာဟောတာနန္နနာပ္ပဖြင်းဒိတာကဒိတာပဲတဲ့ပြောင်းတာဟေ့ဒုတိယဒါတတဗာညာကုကစသည်ဖော်စရာ မလိုဘူးနော်။လို့ဟိဩတိတိတဗ္ဗတံဟုတောတံနာဘာဖြစ်။ဩတိတိတဗ္ဗတံဟုတောနာနနာဘာဖြစ်။ဩတိတံဟုသောဒန္နေတဗ္ဗပဝေနာပြစီ။ကနနာပြစီဒေကနာဂောတိပြေဘောလကော။တာနဲ့နဲ့တက်တိဖြစ်ကို၎င်း။နာပြစီဒေကမရနာနာ၌တရတိပြေဘောလကော။ပြေသိစေနာဘောဝိညာတောဇာဒုရပြေစေရတံဝနနာ။ရှင်ဩရိတံဟုသောပုဂ္ဂိုလ်။ ဩရိဒတဩရိဒဝံဩရိဒဝန္တိဩတိတိတ္တဘာတိဩတိဒဟူတာတာဩရိဒဝရဩရိဒဟူကဝလနာဝေရာပြေဘေပ္ပဝေလကာခေယိယောဝေဂာတောဇောဣဒာနရတ္တောနန္နာယေယောယေဝတိဒနာယဘဝနာဇိနေတိဘေပ္ပဝေလကာ သဘေဝေဒဝရဒာဇာဘောရဒနာဝနနာသရုဝေနာဟုဒါနာပဖြင့်ဥဒိတံဥทธิတိတပယယုပယေဝယဝေတယအဖြင့်ယုဒတိပြိကော၎င်းတယုအဖြင့်ယုစုအတ္တိဖြစ်ကို၎င်းတယောအဖြင့်ယုဇတိပြိကော၎င်းသေဗျာနာဘောဝေဒာဇာဘောရဒနာဝနနာ ญาติเทวาติงဲ့ล้วยผ่นญาบาวตร์โกพอใต้บาหยากะณีส่สังฆาติสัตว์อาลုံးเฮ နောက်တစ်ခုသွားမြှိတ်တဲ့နဲ့간차ဖွင့်똥냐่่ต้ากรรมตารณะ뢰တော့ออนไลน์ကလေလံနေတဲ့အရှင်ဘုရားမြားတော့အထာရစာမဏေတ190နဲ့ติထူအောင်ရှင်ဘုရားတို့လဲထာ గర စာမဏေတ190နဲ့တေဗေနယာရှီမန်းပြီအောင်လေလုတ်လိုက်ဆန်းဟိတ်ထာ గర စာမဏေတ190နဲ့ตอ๋อဒီနားမှာစောက်ခလေး၄နေတော့မရှိလေလိုလိုခံဟာကိုတော်လေး၄စီမန်းပေးလိုက်အောင်ဟာဒီထဲမှာလိုအပ်တဲ့လူ ဘရိတ်ကြီးစိမန်ပေးဟာဒကမလေးလုံရင်လဲပဲဒကမလေးကိုသူဦးစားပေးနေတဲ့ဒကမလေးကနံပါတ်1ပေါ့သူသူ့ကိုဦးစားပေးလိုက်ပြီးမှဆရာလေးဒီပြီးမှအဖေကြောင့်အရှင်ဖျားတွေလောက်ပြီလေဟဟမေးဟနောက်စအောင်မရတဲ့အရှင်ဖျားမလေးတွေအရှင်ဖျားလေးတွေလည်းပဲလုံဟဗြိတ်ကြီးရမနေ့ကတပါဒီနေ့တပါစအောင်မရသေးဘူးမသိဘူးဆရာသမားစာပဲကုတ်ချတာကျန်တာတွေကခေါင်းထဲဟိုမဖြစ်ဘူးအဲ့ဒါဗြိတ်ကြီးကလုံဟလား ဆောင <rearr latitude ural ism> ်မရလို <salud> ့ရ really? ှိရင်အဲကျန်တဲ့ကိုတော့လေးတွေကိုတော့မလေးတွေဆရာတမဒိုက်ရေမလျှောက်ရရင်အဲဗရိတ်ကြီးကိုလျှောက်ထားပြီတော့သူမန်နေဂျာပဲမန်နေဂျာခတ်လိုက်ပြီဟိသူကလျှောက်လိုက်ပြီတော့သူစောင့်ခြင်းပေးလीပဲသူစောင့်ခြင်းပေးလीပဲ171တစ်ခွန်တစ်လို့ပြောလိုက်တယ်မှတ်ပါ18စာမျက်နှာ190နဲ့တရဲ့ဒုတိယစာပိုဒ် တုရိယာဆာဘိုက်ကိုအောက်ဆုံးအကြောင်းကပြန်ရည်ရင်01345၅ကြောင်းယောက်မှာရှိတယ်။ပိယောတိပီတိဇဏနကောတွေ့လားဟိပိယောတိပီတိဇဏနကောတောင်နေတမပါပိယောလို့တစ်ပုတ်ထဲရှိတယ်။တောင်တနာကျတော့ပီတိဇဏနကောဆိုတော့နှစ်ပုတ်ဆက်ပြီးတော့လာတယ်နော်။ဒီလိုတော့ညံလေးကဗာလဲဟိဓာတ်နကံထခွင့်တုံညာမှတ်သားကံမတာရဏ သာကြတော့တပည့်တော်တို့နီးနဲ့ချင်းကက်လို့တတော်တော်ကိုဝေးသွားပြီဗျာအဆင်မပြေနိုင်ဘူးဗျာနီးရင်เสียတော်ဖျားကြီးခြေဆုတင်လိုက်တာတပည့်တော်အနန္တကိုင်းမင်းခြေဆုရှင်တပည့်တော်တို့အနန္တကိုင်းမင်းခြေဆုရှင်ကြิบအောင်ခြေဆုတင်လိုက်တာဒါကြတော်တို့တပည့်တော်ဝေးသွားပြီဗျာတတော်ကိုဝေးသွားဓာတ်နဲ့ကန်ထဓာတ်နဲ့ကိုကန်ထပြီးတော့ဖြစ်တယ်ပီကန်ထပြီးတော့ဖွင့်နေအလားပီတိလေ บิดี้บิดี้โกจันทนโกฉิเสฐะตောตุมောင်บุรุมောင်บุรุลิเลมောင်ตุรိန်ลิมောင်ตุรိန်ลิวธุรี่ยะปิติแลมี่ภะรี่ยะปิติปอเปียมี่กิญภากิญฑรีโกปิติตูอ่องลุ้ดเตะเตะกองลิเภเดี๋ยวหลอပြောတဲ့နေရာလေအဲ့လိုပြောလို့ရပါတယ်เนาะมนาปอทุกขิฑิตอทุกขะปริหะตอง အဲ့မှာပြီးယောကလေပြီးတဲ့နယပစ္စည်းဟဲ့ဘာလဲဗာပစ္စည်းပြီးတဲ့နယပစ္စည်းနာအနုပံကိုခြေတော့ရက်ပလက်ကလေးကျန်းနေခဲ့တယ်ပြီးမှာပြီးမှာရှိတဲ့အီကိုဣရတပြုတ်လိုက်မယ်ပြီးရလို့ပြီးတယ်ပုံးလိန်ပြီးယောအကေွင့်အဲ့ဒီလိန်ပြီးရာလို့ရှိရင်တော့သဒ္ဒါဆရာတွေကပြီးတဲ့ယပစ္စည်းလို့ကြံကြတယ်နယပစ္စည်းလို့မကြံအောင် သာဘုទုတ္တားလေးမှတ်ပါဗျာဒါကတော့ညင်ကုန်စရာအကြောင်းရှိပါဘူးတရေကြီးပဲဗျာဘုရားဗုဒ္ဓဆာပေတိုက်ရဲမှမဟုတ်ဘဲနဲ့အနည်းဆက်စုံအစင်ပြေဆုံးဟာရွေးချယ်လို့ရပါတယ်ဗျာဒါဘုទုတ္တအနေနဲ့ပြောတာပါဗုဒ္ဓဆာပေကိုလေ့လာဖို့တည်းဒါတဆင့်ကံဒါကြောင့်တပီတော့ဒီနေ့ဆိုရင် online ကနေတောင်မှဒါစပြီးတော့ပုံမှန်ဆုံးတင်တဲ့နှစ် online ကလေ့လာနေကြတဲ့အရှင်ဖျားများလေးပဲကေရွေးများအယူဆဝါဒသဘောမတူတဲ့အချက်တွေးခဲ့သင့်ရှိတော့ ဒုလက်စွာသဘောထားကြွေးလဲနိုင်ပါ रे ခဗျာ။ဘာဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒါဒီတပည့်တော်တို့ကဗုဒ္ဓစာပေကိုလေ့လာမှုတဲ့တစိမ့်ခံပဲ။ဒါကြောင့်ကိုယ် ਨੇ အစဉ်အပြေဆုံးနီး ਨੇ ချင့်ကပ်ပါခဗျာ။ဘသူကမှားတယ်ဘသူကမှန်တယ်ဆိုတာမရှိနိုင်ပါဘူးခဗျာ။ဒါနဲ့ပတ်သက်ပြီးတော့လည်းညင်းခုံစရာအကြောင်းလဲမရှိပါဘူးခဗျာ။အလုံးကိုယ်အယူဝါဒအတိုင်းယူလို့ရပါတယ်။ကိုယ်နှစ်သက်ရာလမ်းကြောင်းကချီတက်လို့ရပါတယ်။လောဘကိုဒေါသလို့ပြောနေတာမဟုတ်ပါဘူး။ကုသိုလ်ကိုလည်းအကုသိုလ်လို့ပြောနေတာလည်းမဟုတ်ကြပါဘူး။ ဆရာတော်ဘုရားကြီးတွေကဒါကြောင့်ဆရာတော်ဘုရားကြီးတွေချင်းချင်းလဲပဲဒါမသိမမြတ်ဖြစ်တာဘာညားနေပါမဟုတ်ပါဘူးမမဟုတ်ပါအစဉ်အပြုံးနေနေယူလိုက်ပါဘုရားရပါတယ်နေရပစ္စည်းကိုအဋ္ဌိလေးမကြံကျင်တော့ရပစ္စည်းလေး ਨੇ ပြောင်းကြံလိုက်တဲ့သဘောပါဆရာတော်ဘုရားကြီးတွေကတော့သူစီမာလို့လာတွေ့တယ်ပီထနေရပစ္စည်းဟိဒီနေရာတော့ပီထကိုဘယ်လိုဖွင့်လဲပီတိ 비디နှက်တဲ့ချင်းတိပစ္စည်းကဒီနယ်မှာဘာဝတာရဏနှက်တဲ့ချင်းဓာတ်ကိုဓာတ်ကိုပုတ်တခုအနေနဲ့ပြောင်းပြီးတော့ထွင့်ကျင်တယ်။ဒါပေမဲ့ငူရင်ဓာတ်အနက်ကိုမပြောင်းကျင်ဘူးဆိုရင်မှတ်ထား။ဘာဝတာရဏနဲ့မှတတ်တဲ့ပစ္စည်းလေးနဲ့ဖွင့်ပေးရတယ်။မှတ်ထားနော်။ဓာတ်ကိုနံပုတ်တခုအနေနဲ့ကြွာစာရေးကျင်တယ်။အဲ့ဓာတ်ကိုရေးကျင်တာ။နောက်ကဝိဘတ်ဒီဘာတွေမပါကျင်ဘူး။တခြားပစ္စည်းတွေဘာတွေလည်းပဲမပါကျင်ဘူး။ ဒတ်တတ်သက်ပဲရေးကျင်တာဒါမဲ့ဓာတ်တတ်သက်ကလည်းပဲစာရေးလို့ဟာမရအောင်တဏ္ဍာမပစ္စည်းထုတ်မှုဝိဘက်ကလေးတစ်ခုတက်မှသူကစာရေးလို့ရတာကိုအာချက်ဖို့ဆိုရင်တဏ္ဍာမဝိဘက်သက်မှကိပုဆိုရင်တဏ္ဍာမပစ္စည်းလေးတစ်ခုခုတက်ပြီးနဝိဘက်ကလေးတက်မှဝကြတဲ့ယူပြီးရေးခွင့်ရှိတာအဲအဲ့ဒီလိုရေးကျင်ခြင်းတဲ့အဲ့ဒီပုတ်လေးဖြစ်သွားရမယ်ဓာတ်အနဲ့လည်းပဲကြံရမယ်ဘာပစ္စည်းသက်ရလဲဘာဝတာရဏအနတ်မှာတက်သော ယူစားတဲ့ပစ္စည်းတွေတက်ရတယ်တဲ့အခုတော့တိပစ္စည်းတက်ထားတယ်။ပီဓာတ်ကိုပီတိလိုဖွင့်တယ်ဓာတ်နဲ့ကံထာစန္ဒနကောလို့နောက်ကအပူပုတ်တစ်ခုပါတယ်။နှစ်သက်ချင်းကိုဖြစ်စေတယ်။ဘာနဲ့ဘာထာစန္ဒနပီဓာတ်ရဲ့အဲ့နက်ကိုပီတိဆိုပြီးတော့ကံပုတ်ပုံစံမျိုးလေးနဲ့အဲ့ဒီလိုလေးဖွင့်လိုက်ရင်တတ်နဲ့ကံထာ ခွင့်ဒုံညာမှတ်တာကမ္မတရဏအဲ့အဖွင့်ကံဖြစ်တဲ့ပြရောဆိုတဲ့ပုပ်ကုကမ္မတရဏပဲစန္ဒတာပြုတ်မယ်အဲ့ဒီတော့မှတတ်ထားတဲ့နေပစ္စည်းကလည်းပဲကံနာမှာတတ်တယ်ညပစ္စည်းဆိုတော့အေးပိုလေးနေပစ္စည်းဆိုတော့ဒီညကကံနာဟောတာသိတ်ကောင်းသွားတာဟုတ်ပြီတဘောကြပါနေပစ္စည်းအဲဒီဟာလေးကြာတော့တပိတို့တို့နီးနဲ့ချင်းကပ်ဖို့အတွက်အတော်လေးဝေးသွားတယ်ပေါ့ဗျာနော်အတော်လေးဝေးသွားတယ်ဒါကတော့နောင်တော်လေးဖော်ရက်ပြီလား นัจัจเตบามาမမြောက်။ဒါဆိုဇဏဏကောကြီးနဲ့တပြေတည်းလို့ phosphorya မလိုဘူးเนาะ phosphorya မလိုဘူးเนาะတဏ္ဍကံသာဖွင့်သုံးညာမှတ်တာกรรมตရณะနှက်တဲ့ချင်းကိုဖြစ်စေတယ်ဆိုတာနှက်တဲ့ခံရတယ်လို့ပြောတာဗော။ဟုတ်လားဗျာ။နှက်တဲ့ချင်းကိုမိဘတွေကိုဖြစ်စေတယ်ဆိုတာမိဘတွေရဲ့နှက်တဲ့ချင်းကိုခံရတယ်လို့ပြောတာပါပဲဗျာ။လို့ဟိ။นอนတော်လေး အနော်တော်ကြီးဟာအနော်တော်ကြီးဟာဆော့ဆော့နော်တော်လေးလေခုနော်တော်ကြီးလေပီတိဝိဒောဒနာဘသည်ဝမ်းဘာလို့လဲအဲ့လိုသလိုရရမလဲပီတိသန္နະကောလို့ပြောရတာပေါ့ပီတိသန္နະဘဟောဒဝဒနာဘသည်ပိယောဟောဒ राधा जी देवा ကိုဆက်သွားမယ်ပတိဋ္ဌာနှင့်ပုတ်အာဂမ္မဌာနဒဇိဖွင့်၍ရှိအဓိကရဏပြုကရဏအဓိကရဏธารณะကရဏအဓိကရဏနောက်ပုတ်ပြရှိကပုံနေဆက်ထီတွဲမြဲတလိုင်ကုံနေရဲ့ဖရာကြီးနေရဲ့နှစ်ခုပေါင်းတာပတိဋ္ဌာနှင့်ပုတ်အာဂမ္မဌာနဒဇိဖွင့်၍ရှိကရဏအဓိ sorry အဓိကရဏပြုတယ် ดาวเนดาบมาရှိတဲ့ကိတ်ပုတ်ကိုတန်တနာကဖွင့်တဲ့ကပဋိဋ္ဌာအာဂမဌာနအဲဒီတရာလေးတွေ ਨੇ မြှောက်ခဲ့မယ်ဆိုရင်တဲ့ပဋိဋ္ဌာဆိုတာတိယာအာဂမဆိုတာဆွဲမီရွေးအော်ဆွဲမီရွေးဆိုတဲ့တိယာကိုဆွဲမီရွေးပဲဌာနဆိုတာလည်းပဲတိယာပဲဟုတ်သားကြောင့်မလို့အဓိကရဏတန်နေပါနေတာဗောဗျအဓိကရဏတရဏပြုတ်ရတာဗော ကြည့ targets, ်စည well. ်တကယ်ပြ term, tomorrow, ောကျင်တာကအဘောကနေရင်ပြောကျင်တာအောက်ကနေရင်ကတော့အခုဒီနေရာလေးမှာပါတဲ့รากวิรากောလေးနဲ့အရှင်ပြေးနေတော့ကျတော့အောက်ကနေရင်လေးပါမကိန်းရမကိန်းချောင်းနေနဲ့ထည့်လိုက်တာဒါသိလေပဲအရှင်ပြားပြတော့ဆိုပြီးထည့်လိုက်တာကြည့်ကြအောင်ပုံစံလေးကြည့်ကြအောင်နိဗ္ဗာန်နေကြီးရက်တမတန်အာဂမအာရဘပဋိစ္ဆာรากောวิริสတိနာဟောတိတတ်တမรากောวิรากောတိဟောစတိအွန်လိုင်းကလေလာနေအရှင်ပြားပြတဲ့183ကဲကဲကဲအရှင်ပြားတို့အဲ့နာလေးမှာကတ်ရှိတာဆိုတော့ကြည့်လိုက်ပေါင်းပါ183ပါ စာုပ်ကလေးလန်ထားလိုက်ပေါတော့ကြာ။စာအုပ်ပိတ်လိုက်လှန်လိုက်ပိတ်လိုက်လှန်လိုက်အဲ့လိုဖြစ်နေမှာဆို။စာအုပ်လေးလှန်ထားလိုက်။ကားပြူ။စာအုပ်ကလေးလှန်ထားလိုက်။အားရစာအုပ်ပေါ်မှာကိုရဲ့ဒီလွယ်ကလေးလားညပညာစာအုပ်လေးအပေါ်ထက်တင်ထားလို့ရတယ်ဆိုရင်အဆင်ပြေအောင်လုပ်ပေါ့။ကြည့်ဟုတ်ပြီ။ရတာဆာမင်နာ180နဲ့တော့အအောင်မိတ်စာပိုက်။အအောင်မိတ်စာပိုက်ကိုအပေါ်ကနေရင်းပေးဆိုရင်1 2 3 4 5 6 9 6 6 6မြောက်မှရှိတယ်။ छौ ចောင်းမြောက်ကိုအလဲကောင်လောက်မှကြိတ်လိုက်။နိဗ္ဗာန်ဉ္ညိယတမတန်အာဂမ္မအာရဘပဋိစ္စ။ရာဂောဝိသတိနာဟောတိတတမရာဂောဝိရာဂောတိဟောစဒီရှီရုံကတပြေတော့ဒီနေရာလေးတနေရောက်တယ်။နောက်ကြ่ายရင်တပြေတော့ဒီနေရာလေးညံပိုင်းကြတပြေတော့သွားပေးအောင်မဲလို့အဲ့တုန်းကစကားလေးအခန့်လေးရှိခဲ့တယ်ခင်ဗျာ။အခုသွားပြီ။အခုရောက်ပါပြီ။အဲ့တော့ရှီရုံကတပြေတော့ဘယ်နေရာမှာရောက်ခဲ့လဲ။ ดาวเนดบากोตันตะนากอพื้นเนยกาแกนนามาลาบาเฮอาคาราปราณากริยาอีอิงกาเลเจ็ดเนဖွင့်ခဲ့ပြီဆိုလို့ရှိရင်ကံပုတ်ဖြင့်ဘာကိုပြนิพพานတော့ဗျာราကဝိဒါဂအယราကကိုပေเจ้าဖြစ်တော့မတ်သီကိုမอยู่ရဘူးတဲ့นิพพานဘာကိုอยู่นิพพานကိုอยู่นิพพานကိုอยู่ราကကိုပေအဲ့လိုပြောရင်ဖြေပေါ်သွားလိမ့်မယ် အဲဒါလောက်ကလေးထားလိုက်အောင်နာမလားပါဟိတ်ပြင်ဘာဂျူကိုပြဝိဂျူကိုပြဟိတ်ပုတ်ရင်းနီးဘန္နီးအန္နီးဟိတ်ပတ်နဲ့ဓာတ်ရည်ရေးတာရေဝัจ္ကြလိုက်ရေးတာရေအခုကျတော့ဟိတ်ပတ်နဲ့ဓာတ်ရည်လားဝัจ္ကြနဲ့ရေးတာလားဝัจ္ကြနဲ့ရေးရင်ဘာဇရာလေးတွင်ပါတဲ့ယတမာတတမာတခါတိကျတော့အဲ့ဒီယတမာတတမာနေရာကိုဝัจ္ကြအသွါအလားနီးနဲ့ဟိယတမာလို့ပြန်ရရတဲ့ဟိထရာလေးနဲ့လည်းရေးတတ်တယ် သာပါတော့အခုယတ္တမတတ္တမလို့ပါပါပြီဖေရှားယတ္တမပဏတန်အာဂမကစပြီးတကာလာဟိုးနောင်နာကဟုတ်ပါဟဟုတ်လားဟုတ်ပါယတ္တမတန်အာဂမယတ္တမတန်အာဂမကစပြီးတော့ဟိုးနောင်နာနာဟောဒီတတ္တမအတိယတ္တမတတ္တမရဲ့အတွင်းဘာဂျူကိုပြနေပြီဝိဂျူကိုဖေရှားဝိဂျူကိုပြတော့အရှင်ဘ ्या မြားရှင်းအောင်လို့တပည့်တော်ကတခုချင်းစီသင်ပေးမယ်ဖေရှား ตะคูชิ้นสิตินเป่เมพะยาราฆะโกราโกพะยาโปษัญโปษัญราฆะโกราโกวิราฆะโกตันอาคัมมะอาระภะตะไฏสะวิริสตินาโหติวิราฆะจ้ะเหรอลิอืมถ้าเย่เปิเมซือน้อวิราฆะซื่อเดี๋ยวละคลิปท่าให้ยาไปพี่พะตันอาคัมมะวิริสติซื่อเดี๋ยวละสู่ยาไปพี่พะ အာဂမောက်ထပ်ဖွင့်နာအရဘာအရဘာထပ်ဖွင့်တော့ပဋိစ္စဒါရီရထာဝိရိစတိကိုထပ်ဖွင့်တော့နာဟောတိထာဒါရီရထာအဲ့လောက်ကလေးမြင်ကိုရပြီရာဂကရာဂောပဲဝိရာဂကတန်အာဂမဝိရိစတိပဲဒါဆိုကိုတော်တို့နည်းနည်းမြင်လိုက်ရမှာကတန်နေတဲ့ဘက်မှာရာဂဝိရာဂောလို့ဆရာသမားပဲပြောလိုက်မြေနော်တရားခတ်ထားလေးတွေလည်းပြောเสียရရှိလို့လေအချိန်အချိန်နဲ့လဲကြည်ပြီးတော့ဆရာသမားပဲဖြေလိုက်တော့မယ်နင်တို့မေ့နေလဲပဲ骂နေပါစို့လို့ ဒါ운데တမမရာဂ၀ိတာကောဆိုပြီးတော့အဆက်အနေနဲ့ရှိတယ်။တန်တနာမရာဂောကတပိုင်းတန်အားခံမဝိရစတိကတပိုင်းဆိုတော့ဘာအနေနဲ့ရှိ?အဖြစ်အဆက်ထူးရင်ဘယ်ခန့်နဲ့ဘယ်ခန့်ရာဂ၀ိတာကောကိုကြီးလိုက်တဲ့အခါတန်တိဖြစ်မလားသမတ်ဖြစ်မလားသမတ်သမတ်မှာဖွင့်เสียအများကြီးလားတစ်မျိုးတည်းလားဘာချူဝိရောဘာဝိချူသမတ်ဝိချူသမတ်ဝိချူဖွင့် ตมะวิจูพึงရှင်းလိုက်ဟုတ်ตมะวิจูพึงบาตมะเล่ဆိုတာတော့တပိတော့လဲမတိတိဘူးဗျာအခုလောလောဆယ်ခဏထားလိုက်အောင်เนาะตมะวิจูဆိုတာတော့တိနေပြီဘာตมะเล่ဆေးตมะเล่တိတယ်ဘူးလောစက်တော့ထားဒါဆိုအပေါင်းตมะวิจูကတော့တိသွားပြီအစိုက်ကိုကြိမိဟိราကတော့ราราကားကတော့ราโกပဲทุรุဟိวิราကကျတော့ทุတယ်ပြီเนาะ တန်အာဂံမဝိရဇတိထူတယ်ထူတယ်ထူတယ်ဝိတာကတော့တန်အာဂံမဝိရဇတိအဲ့ဒီလိုဝိတာကဆိုတော့ကိတ်ပုတ်ကိုတဏနာကဝင်တဲ့ကတန်အာဂံမဆိုပြီးတော့ဆွေးမြည်၍အနက်ဟောတော့အာဂံမလိမပါလားပါလားအာဂံမနေရာမှာအာရဘရောက်လဲကို့လူចောင်းသွားမှာလားចောင်းအတူတူပဲပေါ့အာရဘနေရာမှာပဋိဆက်ရောက်လဲကို့လူចောင်းသွားမှာလား မကြောင်တဲ့အတူတူပေါ်စွဲမိ၍လို့အနဟောတယ်ပုံမှန်ညပြခရဟုတ်လားအင်းပဋိဌာန်းနေပုတ်အာဂမဌာနဒစီခွ၍ရှိအဓိကရဏပြပဋိဌာန်းဒါလည်းပဲစွဲရမိရတီရာပဲဗျာအာဂမစွဲမိ၍ဌာနဆိုတာလည်းတီရာပဲဗျာဟောစွဲမိရတီရာဆိုတော့အနဟောတယ်အဲ့ဒီလိုပုတ်ကလေးတစ်ခုခု ਨੇ အာဂမ ਨੇ ဖွင့်လိုက်ရင်းတဲ့အာဂမအင်း ကျင့်ကိပ္ပစီဒီဝိဒါဂောနဲ့တထာသောကိပ္ပစီဒီအာဂမနတ်နဲ့တည်းဖြစ်ကိုတော့လို့လို့ရပါမလားဟာမှန်ပါဗျာကိပ္ပစီဟောတဲ့အဲ့နဲ့ခုနှစ်ပါးတည်းမှာတာရဏခုနှစ်ပါးတည်းမှာအာဂမတာရဏလို့ရရှိရလားမှန်ပါဗျာဒါဆိုဒီအာဂမဒီအဲ့ဒီခုနှစ်မျိုးတည်းကတခုခုရကိုယ်စလေလို့သဘောပေါက်ရမယ်ရှင်းလားမှန်ပါအာဂမတာရဏလို့ကိမ့်မှမရှိဘူးဟောရင်လည်းပဲသူကအဲ့ဒီခုနှစ်ပါးတည်းကတခုခုဟောမယ်ဆိုတော့ဒီအာဂမဒီအဲ့ဒီခုနှစ်ပါးတည်းကတခုခုရကိုယ်စလေ မနေ့တော့ကကမ္မတာရဏရဲ့ကိုယ်စလဲဘယ်လိုလဲရဟသတ်ကအသတိဖြစ်တယ်လို့ပဲအခုလည်းပဲပြောပါတော့တယ်ပြောလိုက်တော့မယ်လေနော်ညီแยကြီးမှသင်ပြီးတော့တယ်ပြောလိုက်ပြီပေါ့အဓိကရဏရဲ့ကိုယ်စလဲကိုယ်စလဲဝင်တော့ဒုက္ခရောက်သွားတာကိုကတွေးကျင်တာကဖွေးဖွေးတွေးကျင်တာဘယ်လိုလဲဆိုတော့ပစိယူကြီးအတွေးကျင်တော့ဖွေးဖွေးတွေးကျင်တော့ကျတော့ဖွေးဖွေးအိမ်ရှိတာနေပြီးတော့ခွက်ကလေးတစ်လုံးနဲ့ เอเลดชาชานี้เนี่ยสรแล้วตื้อมาบ่พูดเลยควักคลีตะลงเนี่ยตูอ่ะทายนี่รอลารอพ้วยๆบ่ลากูเสร็จแล้วลารอประซินอยู่ข้างในมาชาๆเล้ดว่าอุล่ะฮะเลเอ๋มะตูเนี่ยจาเล้ดว่านินเล่ลาออกมาวะเล่มาออกอ๋อตูเนี่ยจอเล้ดออกมาเลยพี่อ่ะนินเล่เดลาออกมาวะไม่จากันลามาวะมะแน่เพียงจามานินเล่ลุกไปออกเลย အခုလည်းပဲတပည့်တော်တ mm ို့ကအိထယထဘာညာ뀌ကွာနေတာအဓိကရဏတာတာကိုယ်စလဲဓာတ်ရရဲ့ကြီးပါလားလဲစရာအကြောင်းရှိလားရှိပါပါအခုကျတော့ဓာတ်ရရဲ့မိုးပဲကိုယ်စလဲအာဃမဆိုတော့မလဲနိုင်လားလဲနိုင်လားလဲနိုင်ပါပါလဲနိုင်လို့နိယံစရာတော်ကတပည့်တော်ကြီးစုပြုတ်ပြေးနေတာပေါ့အင်မတန်ကြီးစုကြီးမားတယ်ဗျာစာဝါတက်ရင်စာဝါချရင်တည်းတပည့်တော်များဘလောက်ကုသူရထားလဲနိယံစရာတော်ဖျားကြီးရဲ့ဂုံကျေးစုကိုတပည့်တော်မှန်းပြီးတော့လှန်အာယုံပြုတ်ပြီးကြီးညွကွင်းရသွားတာပေါ့ဗျာ ဘုရားတိုက်ရိုက်တောင်မဟုတ်ទេဘုရားရဲ့တားတော်တွေပဲရှိတဲ့တပြေတည်းတော့ဒီလောက်ကြီးညွတ်ခွင့်ရနေပြီဟုတ်လားဩော်ဒါပဲပြာစာသင်စာချမ်းနေတပြေတည်းတော့ကုသိုလ်ရနေလာစာမျိုးပဲတက်တဲ့ဆိုကျွန်တော်တို့ဘယ်လိုလုပ်ကုသိုလ်ရမှာလောဘပဲတိုးနေမှာဒီနေလာလောကတော့ပါတယ်ဆယ်မှတ်ပဲနေရချင်းစိတ်ကြီးရပွားနေတော့ဘယ်လိုလုပ်ကုသိုလ်ရမှာလဲအကုသိုလ်တွေပွားနေမှာဘောအခုကျွန်တော်တပြေတည်းကုသိုလ်ရလိုက်တာအကုန်လုံးကြည့်ပါဘယ်လောက်ဘယ်လောက်ပျော်စရာကောင်းတယ်ဘယ်လောက်ပျော်စရာကောင်းတယ် ဟုတ်ပ ok ြီ။ဒါဆိုသွားလိုက်ကြအောင်။ဒါကြောင့်ကိုယ်စလေအာခံမအရဘပဋိစ္စပဋိဋ္ဌာအာထာဏဒီပုတ်တင်ဖွင့်ငယ်မယ်ဆိုရင်နဲ့ဝိရာဂကိုနောက်ပုတ်ဝိရာဂကိုအဓိကရဏတရဏပြရပါပါတယ်။ဒါဆိုတော့ဝိရာဂတဲ့ပစ္စည်းလေးတော့မလိုဘူးလားလိုလားဟ။လိုပါပါဘုရား။ဝိပုတ်ပရန်စတဲ့မို့လား။အရှင်ဘုရား။ဇာခွဲကဂားငယ်ရောက်တယ်ဆိုတော့နောက်ကပစ္စည်းလှမ်းမှန်းလိုက်တော့ကွဲ။အရှင်ဘုရား။ นาจีปิสีพะชาชินนี่มาซูโลอะนะบาญะกุกะลุ้ดอกูลิเลลุโลเลย่าอูละหะอ้าอีตันฑุตุอิกขะดิฉีละหะชีวะบาญะฐานตงจีละหะชีวะบาญะจีเราะหม่อมฮู้เปี้ยงนาหนอครูโรจีแดเทมเนเนษาแกวะกะนี่ก้าเงินเปี้ยงนาหุหลาดาโซยิงขะปิสีดิกุ่ยปิสีดิอะระปิสีดิมุ้ดดอกูซอรออะเนนะเนเปจันเนดาหะอะแลเป็ดไนนะแลเป็ดไนเนดิซอรอ စာလ he ု was, UK, no have, so really die, ံးနေရာမှာကကြီးရောက်ဇာခွဲနေရာမှာဂငရောက်ရင်အလားနာကြီးလာနာကြီးနာကြီးဆိုတာကိုိတ်ခမ်းကအရှင်မြတ်တို့ကိုပြောပြထားပါတယ်။တပည့်တော်ကမှတ်မိတတော်ခလေးရှောက်ပြောတာတပည့်တော်မိကုန်မီး။ဒါကြောင့်တပည့်တော်ဒီမျက်မှောက်ရောက်နေတဲ့တပည့်တွေကတော့လေတပည့်အရင်တွေကတော့တပည့်တော်အကြောင်းတိတိထားပေါ်အွန်လိုင်းမှာလေလံနေတဲ့အရှင်ဘုရားများဗျာတပည့်တော်စာချတာတကယ်ပညာတတ်လို့ခြတာဟုတ်ပါဘူးဗျာ။တပည့်တော်ရှိတဲ့ပညာလေးကိုကိုကြောင်းတဲ့ကနေတာဝင်ပေးထားလို့ဘုလို့တာဝင်ထန်းဆောင်တဲ့အနေနဲ့ စာသင်သားလေးတွေစပြီးလေ့လာกาษาစာသင်သားလေးတွေအတွက်ခြားတာပါဗျာပညာရှင်များအတွက်မဟုတ်ပါဗျာဘာလုပ်လဲဆိုတော့တပည့်တော်မှာစာမဆုံးသားကြီးတို့တပည့်တော်မှာပညာမဆုံးသားကြီးတို့ရှားပါးတာပညာတော့မေ့နေပါတယ်ဆိုမှပဲဒါကြောင့်အဲအဲ့လိုလေးထော်လေပဲဆရာတော်မမိကုံမီဟာမိကုံမီဟာကိုတည်းခေါင်းတဲ့ပေါ်လာလေးနည်းနည်းမှမ်းပြီးပြောပြနေရတာမိကုံမီကတုတ်ပြရလေအကုန်မိကုံမီကကခစစာနဲ့ဟုတ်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 လားလေ เออหมอเองเลยเปาะหาเสี่ยตม้าเมโกมเหมะเมโกมธรรมภิรเสี่ยหล่อพยาธิจีญูไล่ตาจูเอาปะทันเซิร์ฟเวอร์ไม่ชะล่ะ2 20ล้านผิดตั้วล่ะหุเต๋เถี่ยตะบิ้วโดจีได้2ไอ้อึวินญานไอ้หนาวไอ้หนาว3 4 2ล้านตูชะไล่เตอีเถินเถิน3 4 2ล้านชะไล่เตไอ้หนาวป้ายตูบรันช์เซิร์ฟเวอร์ชะตาไม่ได้แล้วไอ้หล่า2 20นีบาล้านเวกวารากูอะครุเปลี่ยนพี่แล้วเซิร์ฟเวอร์เปลี่ยนชะหน่ายเนเปียเนาะติ้วจีญูโลไม่ซู่อะเมตัวอะเมติญูบาลีริยั่วเนแล้วตะบิ้วโดซู่ติญูบาลีตะครุมาย่าออ နမဒမရာမတူလန်တော့မှမိတ္တတွေဖြစ်နေပြီ။ကိစ္စဒါကြီးဆိုသေထန်တိလောကမိတ္တန်တော့မိတ္တတွေဖြစ်နေပြီ။ဆရာတော်ပြ ्याय ជីညူလိုက်တာ။ရောဆရာတော်ဖျားလို့ဆိုရင်အပြိဓာနေဆိုရင်တောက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 ်နဲ့ပြန်နိုင်တာជីညူဆရာကောင်းနေတာမြန်မာနိုင်ငံမှာជីညူဆရာကောင်းနေဆရာတော်ဖျားပြီးအများကြီးရှိជីညူလိုက်တာ။မန္တလေးကတချို့စာကြဆရာတော်တွေဆိုလို့ရှိရင်တောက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 ်နဲ့တချို့ဆိုရင်အလွတ်တောင်ချနိုင်တာအာជីညူလိုက်တာ။တပြည့်တော့ကြတော့ငတ်ချော့မှတ်ညာငါလဲအင်မတန်ခြားတူးလန်တဲ့အတွဲကြောင့် မေကုံဘီဗျာအရှင်ဘုရားမြတ်တပည့်တော်မေ့လို့ကတော့အေးကို့ဘာသာကို့နေရာမှာပြင်လိုက်တော့ဗျာတကားသတိအရူပစေကိုတပည့်တော်14ပါပြောခြင်းပြောနေတာကို့ဘာကို့နေရာမှာအော်သူ28ပါပြောတာပဲ6 3 2 1ကို့ဘာသာသာပြင်လိုက်တော့ဗျာတကားသတိじゃတပည့်တော်အဲ့လိုဖြစ်တယ်ပြီးစေဒါဆိုတပည့်တော်သိတာဟိဝိရာကမှာရှိတဲ့나지ပစ္စည်းဟာအဓိကရဏအနဟော ဒါကြောင့်ဝီရစဒီအိတာဒီဝိရာခောလို့အဓိကရဏဝဆနထာပြုဟောအဲ့ဒီလိုအဓိကရဏဝဆနထာနောက်ပုတ်ကအဓိကရဏတာရဏလို့ទីလိုက်ချင်းသီးပင်လျင်ရှေးရာကလည်းဘာတွဲရမှာလဲဆိုတော့ဘုရားကြီးနေရင်ဆရာတော်ဘုရားကြီးကတပည့်တော်များကိုကြီးစုပြုလိုက်ပြန်တယ်။ကရဏအဓိကရဏနောက်ပုတ်ပြရှေးကပုတ်နေစက်ထီတွဲမြင်စက်ထီတပ်ပရိဒ္ဓမဝဆနထာပြုပေါ်သွားပြီပေါ်သွားပြီနော် ဒါကြောင့်အပေါင်းပုတ်ခုကြတော့ဘယ်လိုလဲရာဂတဝိရာခေါရာဂဝိရာခေါ။ဗာဖြစ်လို့လေဆိုတဲ့အခါကျတော့တောင်းသေးဒီတောင်းဝန္ဒနာမှာဖွင့်တာကရာဂောလို့ဖွင့်တော့ကိုယ့်လူတွေကရာဂောဝိခေါရာဂဝိရာခေါရာဂောစာတော်ဝိရာခေါရာဂောစာလီရာဂဝိရာခေါရာဂောစာဝိရာခေါစာရာဂဝိရာခေါဆိုပြီးကမ္မန္တရေဒီဒုံနေရှောက်စူကျင်စိုးပြစ်ပါဦးဗျာ။ เสโรพระอัยยะจูบไม่มีมุละมีนละฮะมีมาฮะไอ้หลูไม่ลุ้ดเนกวาดะราโกโหลท้าราติวิริสติไอ้หมาหนีลุ้ดกวาดะเฮ้บดุไอ้หมาหนีลุ้ดวิริสติวิริสติกีนอีเดบาติกินน่ะแลราฆาติกินน่ะวิริสติไอ้หมาหนีรอบดุสึกานาถองวิริสติสึกานาอะเต็งหนองจ้องมาหนีรอบดุสึกานาถองเต็งหนองสึกานาถองบ่ออะคุนาถองล่ะ တော Witcher, да: ်တေ <su> ာ uh, ်မဟုတ to ်ဟာဖူจุကလည်းလှုပ်ပြီးတော်တော်မဟုတ်ဟာဆီယာတောင်ခိုင်းနေဆိုသူတို့တော့မြောက်ရောက်နေပြီဆီယာအရှိခိုင်းနေဆိုသူတို့အနောက်ရောက်နေပြီဩးဗစင်းယူရိုဖွဲရာလွဲဟာနောက်တော်တော်မဟုတ်ဟာဆီယာတမညဆာပါတက်ဆိုသူတို့တက်ခြင်းဘူးဆီယာလေးတွေဆီယာလေးတွေဟာသူတို့လည်းလည်းကြံလုံးမပြေဘူးလေသူတို့လည်းလည်းကြံလုံးမပြေဘူးလေဆီယာတမဆာပါတက်ဆိုသူတို့တက်ခြင်းဘူးကဲထားတော့ပြီးစေ ဒါကြောင့်မလို့နောက်ကပုတ်ကအဓိကရဏနဲ့ကရဏပြရင်လည်းဆက်တည်ပဲအဓိကရဏပြရင်လည်းဆက်တည်တယ်အခုတော့အဓိကရဏသာရဏပြတဲ့အတွက်ကြောင့်ခြေကပုတ်နဲ့ဆက်တည်တဲ့ထွက်သွားတာကဘယ်ကထွက်တာလဲဝီရိယစတိအိမ်မှာရှိတဲ့အတွက်ကြောင့်ဝီရိယစတိရဲ့ဇာခါကိုနားထောင်ပြီးတော့ရာဂောတီကတ္တာဖြစ်ပင်ပြင်းရတော့လည်းပဲဝီရာဂောအိမ်ရောက်တဲ့အခါကျတော့ တို့လိုဘယ်သူစကားနားထောင်ရအောင်လဲဝိဒါကဝိဒါခရဲ့စကားနားထောင်ဝိဒါခကဘာသာတရဏဖြစ်လို့အဓိကရဏသရဏဖြစ်တဲ့အတွက်ကြောင့်အဓိကရဏသရဏနောက်ပုတ်ပြကရဏအဓိကရဏနောက်ပုတ်ပြရှေ့ကပုံနဲ့စက်တီသွေးမြရသူကစက်တီရှိရမှာို့ပြဝိရိစတိကတော့ဝိရိစတိစကားနားထောင်ရတဲ့ဝိရိစတိကဘာဟောလဲကတ္တာဟောကိုတို့မှားမှဆိုလို့ဆရာကမှပဲပြောလိုက်မယ် ပါဟ <lien> ောလေဟာယားဟာယားသူဟောတယ်ကတားပုံမှာပထမဦဘက် ನೇ ထားဘယ်သူလဲဟိရာခေါတဘာဝကြောက်လားဟာဟာဒါဆိုလို့ရှိရင်သူเจ้ามาหนีပြတော့มาသူสามาအံခြင်းတော့အဲ့ကြောင့်မหนีတော့နေပေါရှင်းရှင်းလားဟုတ်ဩအတွင်းเจ้าနေအတွင်းเจ้าစကားနားထောင်မှာပေါဆ ਿਆ လီดอဇေရဲ့တပီနေတော့ဆ ਿਆ လီဇော်ดอအဲ့တတ်မှတ်ထားတဲ့အချိန်အ내ไล่นามาပေါဟာဩတိတိလเจ้าပုံมาลาบิနေရင်တော့ ဦးဒရီလာစကားအော်နားမထောင်သေးငါလက်မခံမအောင်ဆုံးပါပဲငါတပားပဲနေပါဘူး့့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  ဆရာသမားနဲ့အတူတူပဲသူကြောင့်မပါလို့လည်းမပြားဘူးလေမပါလို့မရောက်ပါဆရာသမားစားပါတော့မင်းသားဟာဆရာသမားနဲ့အတူတူ၁၂ကြော်လောက်ဒီမှာအတူတူနေသွားတာ음ဆရာသမားအပေါ်မှာတခါမှညွန်ညင်တဲ့အကြည့်မျိုးနဲ့တခါမှအကြည့်မခံရဘူးဟိုက်ဟိုက်တောင်းနေသွားတာဟိုက်တောင်းနေသွားတာအင်းဒီတော့အနန္တကိုင်းဝင်ဆရာသခင်တွေရဲ့ဂုံစည်းစိုးတော်အမြဲတမ်းပြောလိပြောတာရှိတယ်ဒါပေမဲ့ တပည့်ရဲ့ဂုံယူထုတ်ပြတာဒီဒီတပါတော့ကြည့်တယ်တကယ်တပြီတော့ជីကျူတယ်ជីကျူတယ်ဆရာမနဲ့ဒလူနေသွားတယ်တခါမှဆရာတပါပေါ်ညူညင်းနေဆိုတာတကခုမှရှိဘူးတကယ်တကယ်လုံးကိုတော့ပါတယ်ဒီကြိုးကြောင်မျက်လုံးနဲ့ကြည်တာတခါမှအကြည့်မခံရဘူးတော်တော်အတော်တော်ရက်တပည့်အဲတပါတပြီတော့ပြေးပူလိုက်တယ်ဟဲဟဲဒီထဲတော့ပါလာတာမသိဘူးเนาะဘာလို့ဘဝနေလို့လဲတော့ ตะคกอนนนาอดอคมาเลยเปลี่ยตะคาตรีตะบี้ดอตูรสั่นจ้องก็เปลี่ยนล่ะโชยเซกวย71อะหล่าวตูรเปลี่ยนล่ะตะบี้ดอตาอัจฉิยญา้งแดละขอพี่เหนิกเข้าดีในแมเหนิกนี่ล่ะเวะไม่ตั้วไม่เปลี่ยนเนี่ยตูไม่เปียวไม่ชินตั้วไม่เปลี่ยนมุดีในแมเหนิกนี่ล่ะเวะแกตูละเหนิกถ่าลิแล้วก้าวเนี่ยไอ้ไอ้ตรงหมาตะบี้ดอญา้งแดเดกูดอไม่ญา้งแดดอไอ้ตรงน่ะจ้ํามาอยู่ใต้กูกูไม่สร้างแช่ดอวานชุ่ยวานชุ่ยญา้งเนี่ยกูละลินี่มัดถ่ากูละลินี่มัดถ่า 完全不看的，啊、OK,，完全不看的，些他妈的多少没嘞，买机票一道没，两道没弄的，光出国那边他哪带过，呵呵，到哪都看了老多刀片刀，西面面刀黑，西面面刀黑，南面面小黑，些他妈爱那钱的嘞，到人家西门没位啊啦，那帮老师领俺那老骗啦，爱爱个呀嘞，古古之把那流动娃批了，爱动阿兵炒炒。 กูโลမျိုးหลูโจ้หมอบผอืมมณีรุงอ่ะออนไลน์อ่ะตะแต่ตะเป๋เลีริตะเป๋ตะบาลั่นปิแล้วเสี่ยธมะก็มณีอ่ะละตะเมียวมณีอ่ะละปิบ่าวโดเสี่ยธมะก็แห่ยกแลช่อเด้ตะเป๋เลก้าวเนี่ยไอ้คอมเมนต์อ่ะดูอ่ะใจซ้อมมั้ยยกแลช่อเด้ตะเป๋เลก้าวเนี่ยဟုတ်เด้อะล่ะละลักษณะเนี่ยอะล่ะลักษณะเนี่ยอ่ะอะคูมาอะยินนุงอ่ะดิโลหอบวยินนุงอ่ะเปิ่นดิเปิ่นจอกเมจุจุอะตายหยา6คั้นๆเนี่ยบาม้ากู တော်တော်ကိုစိုးတာကိုကိုကိုကျဲမာကြီးဂယုဆိုင်မနေတတ်တော့အရင်တော့ကအဲ့လိုပဲအခုကြတော့အလုံးမဟုတ်တော့ဘူးစားချိုင်းကိုဒီမှာတစ်ပတ်ကတည်းကတောက်နေပြီဒီဘက်ကအဲ့လိုကျဲမာကြီးကောင်းလာခုနောက်ပိုင်းဟာအဲ့ဒီတော့ကခဏခဏဖျားတယ်ခုမဖျားတော့ဒီတက်မှာခဏခဏဖျားတဲ့လူတွေဘာရင်းညာတွေပိုင်းတယ်ပဲအဲ့ဒါပဲဝမ်းမှန်စီဝမ်သွေးလီမှန်ရင်ကျဲမာကြီးကတော်တော်များများကောင်းတယ်ဗျာအဲ့ဒါလေးကဂယုဆိုင်အခုရပိုင်းဗီတာမင်စီကိုများများဖြည့်စမ်းဗျာအခုအခုယောဂာနဲ့ကာကွယ်နိုင်အောင် ခုကအာရှိအောင်အဲတံမြာကြီးလေးပါလေတောက်ဆရာတယောက်ကပြောတော့မာလကတိတိပါလေလဲစားရတဲ့အမဗီတာမင်စီကျွေးပါတဲ့တီးစေဒါကြောင့်ကဲတလောက်ဆိုရင်တော့အဖြေပေါ်ပြီဆိုတော့တော်ပြီဖေယားတော်ပြီဖေယားတော်ပြီဖေယားနိဗ္ဗာန်နဲ့ရာဂရာဂတပုတ်လုံးရဲ့အရာကောက်ပြတန်အာဂံမအာရဘပဋိစ္စဝိရိဇတိ ਨੇ ဝိရာဂရဲ့အဝိဂျိုလ်ကိုပြ အပေါင်းနဲ့ရာဃဝိရာခောရေဝိဇုကိုပြရပါပြီเนาะကဲကဲကဲနောင်တော်လေးပဲတို့လိုက်ပါအောင်เนาะတို့လိုက်နိဗ္ဗာန်ဟူသောတာနာနာပဖြင့်ရာဃဝိရာဘောဟူသောတာဏိနဘောဝေယျာနိဂံဝောရာမီဒီဝလကောရာဃဘောဝေယတာဇာတေယောဇာတိယေတမတ္တအဂမအာရဘ ပလေးဇာရာဝဂဝိနောတေတ္တမဥဒောဌာနပန်ဖြင့်သာဝဟုရောဂောဥဒောဌာနတမပောဝေဝိရောဂောဝိရောဂော၌နာပြစီတိဒီကနာနံ၌တရတိပုလကောစိပစီနောပောဝေရတောဇာဒုရယာပြတရနာနနဇေဝိရောဂောဥဒောပောဂောဝိရသတိဌာတိဝိရောဂောဤကနာရနာဝရနာပြောမိပုလကော ေရယောဘုဗညတောဇောဓိရနရနာဝနနာဇေရကဝိယဘောဟုတ္တအပေါင်းအပေါင်းဇေရကဝိယဘောဟုတ္တအပေါင်းပုဂ္ဂောတာကတဝိယဘောရာကဝိယဘောဟုစရိတရေတမဝရဏပြမိစေခော၎င်းသမဝိယောဘုဗညတောဇောဓိရနရနာဝနနာဇေန္တမဓမ္မနာဘောဝေခံဟောတိစေခော၎င်း သမထေတော်လည်းဟိနဗောကဉာတော်ကြောင့်သမထာလင်္ကာဝရဒနာဝန်နနာသာကနာစေအတိစေပါသည်တခြားတစ်ပြုတ်တို့ဖို့ခြင်းနေစွင်အာဂမကိုအာရဘနဲ့ဖွင့်တာလေးကိုကိုကဖွင့်နေဆို follow ရပါတယ်အာရဘကိုပဋိသေစာနဲ့ဖွင့်တာလေးဖွင့်နေဆိုလဲ follow ရပါတယ်ဝိရစတိကိုနာဟောဒီနဲ့ဖွင့်တဲ့အဖွင့်လေးလည်းပဲဒါအသေးပဲဖွင့်ပြတာဖွင့်ပြကြည့်ပါဗျာဒါတို့ထားတယ်ဘာလို့မပေါဘူးဖွင့်နေဆိုရင်လည်းပဲ follow ရပါတယ်အခုတော့အရာဒီကရှုပ်ရှက်ခတ်သွားမှာဆိုရင်တဲ့တဲကြောင့် เดี๋ยวเราเคลียร์สวยๆเดี๋ยวเราอยู่ยาไปอารมณ์พอมั้ยให้นิพพานหนอต้องต้องนะไปพี่ ဒီဒီနေ့တော့ပ र्मा အောင်ဆုံးဏိယံလေးကလည်းပဲနည်းနည်းလေးငုံနေတော့တပည့်တော်တော်လေးပြောເລရရတယ်အခုနောက်ဆုံးတစ်ခိတ်ဏိယံကလည်းပဲငုံတော့တတော်လေးပြောເລရရတော့ဒီ3ခုနဲ့ပဲရှင်းနေတော့ပေါ့ဗျာနော်နောက်နေ့ဒါမဲ့ဏိယံနေတော့အာသိပ်မငုတ်ပါဘူးခတ်ပေါ်ပေါ်တွေပါပဲခတ်ပေါ်ပေါ်ဖြစ်ရင်တော့တပည့်တော်လည်းပဲခတ်တော့တွက်ကလေးနဲ့ပေါ့နော်မနှိမ့်မမြန်လေးနဲ့သွားလိုက်မယ်ပေါ့နောက်ဆိုရင်သိပ်မကြတော့ပါဘူးနောက်ကဟာတွေက ငုတ်တဲ့ဏီယံနောက်မှာမရှိတော့ပါဘူးငုတ်တဲ့ဏီယံမရှိတော့ပါဘူးဆိုတော့မုတ်တဲ့ဏီယံဒီကအခုဒီခြေဘိုင်းတလောက်နဲ့ဆိုရင်ပ้าသွားပဲအကုန်ပ้าသွားပဲဆိုတော့နောက်နေဆိုတော့တက်မှာဗောเนาะအဲ့တော့ရှေ့ရှေ့ပြီးခေပြီးဒါဏီတထရှူတောင်းရလည်လာလို့ရတဲ့အရာလေးတွေလည်းပဲရှင်မြတ်မြတ်တာဝန်ကြီးအောင်ထန်းဆောင်မမေ့စေနဲ့နောက်နောက်အသုံးချရမှာကြုံတိုင်းအသုံးချရမှာအသုံးချတဲ့အောင်လည်လာထားရမယ်အခုဏီယံတင်စေ နီးရန်လေးတွေလည်းပဲအဲအတိတ်ပဲလည်သိသွားပြီဆိုတော့မမေ့အောင်အရှင်ပြများအနေနဲ့နှလုံးသွင်းထားရမယ်အဲ့ဒီလိုဆိုရင်အာဘောတန္နာမြင်းပြီဆိုရင်ဝကြခွဲတွေမြင်းသွားမယ်ဝကြခွဲမြင်တော့ကျန်တဲ့မြင်းသွားမှာဖြစ်တဲ့အတွက်အဲ့ဒီလိုအထိရွေပြီးတော့စူးစမ်းကြပါလို့ပြောရင်ဒီနေ့ဆက်ပါတော့ဗျာကျွတ်